ও যাবি যাবি কেনে না তো লাই যাবি না কি তা লাই যাবি না তা লাই যাবি যাবি না তো আনিবি না আর তা তো আনি লাই দেন এ মিয়া মাটা নাইগা লম আছি রে কেসু ছিন পেইতত দিও চনো চিতে পগু মিয়া আ লং ও ও চনো তেবি সোবি রো লাই মো টিন না ম তেবাউ লো বা মা মিবু নো পয়ে রে কা বি রো মা ကိုယ်မနေ့ကမှကြော်ညာရိုက်ပြီးတော့ကျွန်တော်ပြန်လာတာဘာမှမဖြစ်ဘူးလို့ကျွန်တော်တို့ဆိုရင်ပေးကြတာကျေးဇူးတင်ပါတယ်လို့မနေ့ကမှကိုခင်လိုင်းနဲ့အတူတူကျွန်တော်ကြော်ညာလေးရွှေနဂါဓာတ်မြင့်ဩဇာပေါ့အာကြော်ညာကျွန်တော်ရိုက်ပြီးပြန်လာတာကျွန်တော်ဘာမှမဖြစ်ပါဘူးလို့ဥဖြူဝင်တယ်ကျော်ဝင်းမောင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်တခါမှလည်းမလွင့်ဘူးအာသူများကိုအဲ့ဒါဘယ်ခလုံးနှိပ်ရမလဲဆိုတော့အဲ့ဒါနှိပ်ပြီးတော့ကျွန်တော်ဟိုဟိုဟာလေအာအစာကြီးဟိုမြောက်တကုံအစာကြီးဆိုင်မှာကျွန်တော်မိတ်ဆွေဆိုင်မှာအဲ့ဒါကျွန်တော်မနက်စာစားပြီးတော့အလုပ်ကြောင်းလေးပြောရင်းနဲ့အဲ့ဒါလှမ်းပြီးတော့တွင်တာပါကျွန်တော်စိုးရင်ပေးတာအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဘာမှမဖြစ်ဘူးနော်တည်လဲမတည်ဘူးဟိုတလောကလည်းစေယုံတက်ကြတာတော့မှန်တယ်သုံးရက်ပဲတက်ကြတာအာစေယုံတက်ကြတယ်ကျမကြီးမကောင်းဘူးဆိုပြီးတော့ပွဲငါးတွေတော့မလာလို့အခုပွဲလည်းသိမ့်မရဘူးကြံလဲဘာလို့ရမှန်းလဲမသိဘူးအဲကျွန်တော်စိုးရင်ပြီးတော့လမ်းပြီးမေးကြတဲ့ဆရာတော်ဖရာမြာရောဘေးသက်တီရောအနုပညာညီတို့မောင်နှမဒရိုက်တာဆရာဦးတန်းစွာလဲခုနဖုန်းဆက်တို့အဲကျွန်တော်ဘာမှမဖြစ်ပါဘူးလို့နန်းတော်နန်းနာငါးပါးခင်မင်းရှိပါယတနာသုံးပါးကုန်ယေစုအမိဘကုန်ယေစုနဲ့ကျွန်တော်ကြမ်းကြမ်းမှမှာပါဘာမှမဖြစ်ပါဘူးကျွန်တော်ကြံပြီးတာနဲ့ကြံပြီးတာနဲ့ကျွန်တော်လေခိုင်းမှာကျွန်တော်ဖျားထီးသွားတင်ဦးမှာပါလိုက်တော့မလွင့်တတ်ဘူးနောက်လွင့်တတ်အောင်ကြိုးစားပါအခုပမာလဲဆိုကျွန်တော်လေးရောက်တကောင်ကအစာကြီးဆိုင်မှာမနေ့ဆလာစားတာဟောမြတ်ဘူးမအောင်အပ်ပေးပါလားလေဟုတ်ကဲ့ဟုတ်ကဲ့အမရှိဘူးဂျိတ်ပဲရှိတယ်မင်္ဂလာပါဘူးကျော်ကောင်းပဲမဖတ်တတ်ဘူးအင်္ဂလိပ်လိုဦးလေးကြီးနှိမ့်ချင်တယ်ဒီကောင်းသွားပြီလားကျမပါလေအင်္ဂလိပ်လိုနာမည်ဆိုကျွန်တော်ဖတ်တတ်ဘူးရှူလေးလားမေဒီကောင်းသွားပြီလားကျမလည်းကျဲမိုက်ကူးလိုက်ပါတယ်ဝမ်းသာပါတယ်ကူးလိုက်ကျမပါတယ်ဟုတ်ကဲ့အားလုံးလည်းပြောလိုက်ကြပါဦးဗျာကျွန်တော်မသေးပါဘူးလို့ဘယ်သူကလို့ဟာနောက်ပြီးတော့တင်လိုက်လည်းမသိဘူးကျွန်တော်သူ့လည်းစိတ်မဆိုးပါဘူးအဲ့မဲ့သေးပြီဆိုပြီးတော့ပိတ်သက်တွေစိတ်ဆင်းရဲတယ်နောက်ဆိုမလုံးနဲ့တော့နေကောင်းတာကြာပြီဗျကျွန်တော်အဲ့စေယုံတက်ကြတယ်ဆိုရင်နောက်ပိုင်းမှာပွဲတွေကရတော့နည်းဘူးအခုမှရောက်လာတာပုံသီးရေအခုမှရောက်လာတာဒီကောင်းသွားပြီဒီကောင်းသွားပြီဗျမင်္ဂလာပါစမ်းဟန်တာသူမလို့လို့ပတ်တယ်ဝိုင်းရရည်နိုင်HTTP ကလည်းဒီနိုင်တာချိန်ပေးပါဦးလေ။ဟုတ်ကဲ့။ရဲလာမျိုးပါကြီး။နာမည်ခေါ်ပေးပါအောင် KHN ခန့်အောင်ခန့်အန်။လက်စွပ်ကြီးတော့ကြိုက်တယ်တဲ့ယူလေးရတယ်။အပြည့်ပါ။တင်းမြချူ။နာမည်ခေါ်ပေးပါတဲ့။ဟောပြန်လုပ်ပြန်လုပ်ကျွန်တော်မမြင်လိုက်ဘူးမျက်လုံးကလည်းမကောင်းဘူး။ဒိရင်တဲ့နေကောင်းမိတာကောင်းပြီခင်ဗျ။ဒီရတဲ့ကူကြီးတဲ့ MIN မင်းတည်းရှိပြန်နေတန်းအဲတပည့်လွယ်လားမလို့မင်းတန်းလွယ်ဟဲ့သူဖြိုးစုံကိုရင်းတော်ရတဲ့မင်္ဂလာပါဗျာတဲ့ပိန်နေတယ်နော်ပိန်သွားတယ်နမ်မီပေါ်ပေးပါတဲ့အော်အဲ့တော့ပြန်လာပြန်ပြီကိုမိုးကျော်လက်စွပ်ငါးပါလာတဲ့လာယူလေး SHAU ဘာလဲမင်းတိုင်ရမှာလဲကျွန်တော်နာမည်အင်္ဂလိပ်လိုမပတ်တော့ဘူးဗန်းလေးရောက်နှုတ်ဆက်တယ်ဟုတ်ကဲ့ပါမင်္ဂလာပါကိုမင်းနိုင်ဩစိတ်မင်းနိုင်အေးတငကြီးနေကောင်းတယ်ငိမ့်ချမ်းတယ်နမီခေါ်ပေးပါဆိုတော့ငိမ့်ချမ်းလားမဟုတ်ကဲ့ဖေးအောင်သတိရတယ်အခုဟုတ်ကဲ့ဟာဒီနေရာလေကွာလာပြီးတော့ပြည့်နေပြီကွာဟုတ်ကဲ့ပြည့်လိုက်တော့ကွာသားတွေထူလိုက်ရတော့တယ်ဟုတ်ကဲ့အသားပြတ်မှုသွေးဆုပ်နေတာမင်္ဂလာပါဦးဒိန်တော်ဦးလေးမြတ်မျိုးမြင့်ဟလာမီဟုတ်ကဲ့ချောပူလာမီတတတော်ဟုတ်ကဲ့ဒီလုံးဝလည်းမကောက်မြင်ဘူး
အာကမူအေးပါဒါတွေလည်းမဟုတ်ဘူးပဲတောင်းတယ်ဇင်မျိုးကျော်ဥရင်းနဲ့လူကောခေါင်းလောင်းမှာစုံမှုတယ်ဟုတ်တယ်လူကောခေါင်းလောင်းရိုက်တာလေဒါတားစတီတွေးမြင့်တာနာမည်ခေါ်ပြီးပါတဲ့မြင့်ဆုံးကျွန်တော်အင်္ဂလိပ်လိုမရဘူးသူကအောင်တယ်အေးတန်တာသမိုင်းကလေးတွေဟုတ်ကဲ့ကျေးဇူးပါSC C T ဘာလို့အစိတ်အရာဘာလို့ခေါ်လဲမသိဘူးမိုးထအောင်ဘယ်ရောက်ကိုတိန်ရန်ကုန်ဘယ်ရောက်ပြန်လာလဲဆိုတော့ကျွန်တော်နေဘက်ကကြော်ညာရိုက်ပြီးပြန်လာမဲသွေးဆုံးနေတဲ့ရွယ်တဲ့သွေးမဆုံးဘူးဟုတ်ကဲ့ကျွန်တော်တခါမှမလုံပါဘူးပိဿတ်တွေစိုးရင်ပါဆိုတော့အဲဒါလေးတွေ့တဲ့လူတွေလည်းအကုန်လုံးကျွန်တော်အဲ့ဒါလေး share ပြီးတော့ပို့ပေးလိုက်ပါဗျာအားလုံးသိရောဒီမှာကျွန်တော်တနေ့လုံးဖြည့်နေရတာဆရာတော်တပါးမိတ်နဲ့တကားတဲ့တကားဆုံးသွားပြီဆိုတဲ့ဘယ်သူလဲဒိန်းတော်မှာဖျားလို့အေးတဲ့ဘယ်နေ့တကြုံမှာလဲဘယ်နေ့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်နေ့ live ခွင့်တောင်းကိုစူးစမ်းညီလေးညီလေးညီလေးဘယ်ခလုတ်ပြန်နေရလဲဦးနာနေတဲ့ခလုတ်မတွေ့တော့ဘူးကျမကြပါစေလို့ဘယ်အောင်ပြန်နေရဘယ်အောင်ပြန်နေရအားလုံးပဲစိုးရင်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကျမချမ်းသာကြပါစေ